မင်္ဂလာပါခင်ဗျာဒီတစ်ခါမှာတော့ကိုယ့်ရဲ့ဗီဒီယိုလေးထဲမှာစာတန်းလေးနေပြနေတဲ့ပုံစံလေးကိုဝေမျှပေးမှာဖြစ်ပါတယ်ခင်ဗျာဒါဆိုရင်ကျွန်တော်လည်းတွေ့တွေ့ကြည့်လိုက်ရအောင်ပါခင်ဗျာစာတန်းလေးထည့်မယ်ဆိုရင်တော့ကျွန်တော်တို့ကတက်ဆိုတာလေးကိုရွေးပြီးတော့မိမိထည့်ခြင်းနဲ့စာလေးတွေကိုထည့်ပြီးတော့လုပ်လို့ရမှာပဲဖြစ်ပါတယ်ခင်ဗျာဒါဆိုရင်ကြည့်လိုက်ရအောင်ပါတက်ကိုရွေးပြီးတော့ကျွန်တော်ကနေစာလေးရေးလိုက်ပါမယ်မင်္ဂလာပါအစကော channel ကနေကြိုဆိုလိုက်ပါတယ်ဒီစာတန်းလေးကိုကျွန်တော်ဗီဒီယိုထဲမှာပေါ်စီခြင်းတဲ့အတွက်ကြောင့်ဒါလေးကိုထည့်ပြီးတော့ကျွန်တော်ကပြုလုပ်လိုက်မှာဖြစ်ပါတယ်စာလေးရပြီဆိုရင်တော့မိမိဘယ်ဘက်ကနေပြည့်စီခြင်းလဲအပေါ်ကနေပြည့်စည်ခြင်းလားအောက်ဘက်ကနေပြည့်စည်ခြင်းလားဒါကတော့မိမိထည့်ခြင်းတဲ့ဟာကိုရွေးရမှာပဲဖြစ်ပါတယ်ခင်ဗျာထည့်ခြင်းတာလေးရွေးပြီးပြီဆိုရင်အောက်ဘက်ကနေသွားမှာဖြစ်လို့အောက်ကိုတောင်စုံလေးကနေထားပြီးတော့ဒီဘက်အမှန်ချင်းနားမှာရှိတဲ့ဟာလေးကိုနှိပ်ရပါမယ်နှိပ်ပြီးသွားပြီဆိုရင်စာတန်းလေးပေါ်အောင်ဒီဘက်ကိုဆွဲရှက်ရပါမယ်ခင်ဗျာဒါပြီးရင်တော့မိမိလာရဘက်ကိုတန်းတန်းလေးပြန်ဆွဲပေးရမှာပဲဖြစ်ပါတယ်ခင်ဗျာလက်လေးနဲ့ပြန်ဆွဲပေးရင်တော့ဒါဆိုရင်စာတန်းလေးပေးနေတဲ့ပုံစံလေးရရှိသွားပါပြီဖြစ်ပါတယ်ဒီကောင်လေးကို copy ပွားပြီးတော့ဗီဒီယိုအဆုံးထိပါစီစဉ်တာဖြစ်လို့ duplicate နဲ့ copy ပွားထားလိုက်ပါမယ်ဒါဆိုရင်တော့ဒီစာတန်းလေးရဆိုရင်တော့ဗီဒီယိုတစ်ပုဒ်လုံးအစအဆုံးတွားနေမှာပဲဖြစ်ပါတယ်ခင်ဗျာဒီလိုပုံစံလေးပါခင်ဗျာလောက်ရတာလေးလွယ်ကူရွှေ့ရှင်းပါတယ်ခင်ဗျာကိုယ့်ကိုဗီဒီယိုထဲမှာဆက်သွယ်ရနေရလိစာတွေထည့်ခြင်းနဲ့ကိုယ့်ရဲ့ channel တွေကိုထည့်ခြင်းနဲ့ဆိုရင်တော့ဒီလိုနီလန်းလေးနဲ့ထည့်ရမှာပဲဖြစ်ပါတယ်ကိုယ်ကသတင်းတွေတင်ဆက်နေသူဖြစ်နေရင်လည်းဒီလိုလေးတွေနဲ့သတင်းကောင်းစံလေးတွေကိုဒီလိုလေးထည့်မယ်ကိုသွားစေခြင်းတဲ့နေရာလေးကိုထားမယ်ဒါဆိုရင်တော့ဗီဒီယိုတစ်ပုဒ်ကပြည့်စုံသွားမှာပဲဖြစ်ပါတယ်ခင်ဗျာဒီ channel လေးရဆိုရင်တော့ tutorial များကိုပြပြပေးနေတဲ့ channel လေးတွေပဲဖြစ်ပါတယ်ခင်ဗျာအဲဒါကြောင့်ကြည့်ကျင်နေဆိုရင်တော့ဒီ channel လေးမှာလာရောက်ကြည့်ရှုလို့ရပါတယ်ခင်ဗျာchannel လေးရဲ့ playlist ထဲမှာ technology ဉာဏ်ပညာဆိုပြီးတော့ရှိပါတယ်ခင်ဗျာ playlist ထဲမှာဝင်ရောက်ကြည့်ရှုလို့ရပါတယ်ခင်ဗျာ